can let no ye wa ta can let no ye long song think by ta puro up in snow puro te ga snow puro ko ba a long me mingla ba တက်လဲဆုံးတွေ့ရတာအထူးပဲဝမ်းသာပါတယ်ကျောင်းဒီဇင်ဘာကာလမှာဖခင်ထံမှာကောင်းချီးမင်္ဂလာတွေအရောက်ချင်းစတိုင်းပေါ်မှာတက်ရောက်ပါစေအာမင်ဆိုတော့ကျောင်းဒီနေ့မှာလည်းကျောင်းနှုတ်ကပတ်တော်လေးနဲ့အနည်းငယ်ဝင်ခါချင်တာဖြစ်ပါတယ်ကျောင်းယေရှုလောကကိုလာရခြင်းရဲ့အကြောင်းရင်းများစွာထဲကတစ်ခုလေးနဲ့ကျွန်တော်ဒီနေ့မှာလည်းပြန်လည်ပြီးမှခွန်အားပေးချင်ပါတယ်အဲ့ဒါကတော့ဗာလဲဆိုလို့ရှိရင်ပြန်လည်ယဉ်ထင်းမှုဖြစ်တယ်ဟာလေလုယာဒီကနေ့ယဉ်ထင်းမှုဟာအမတမအရေးကြီးပါတယ်လောကမှာဆိုလို့ရှိရင်လည်းကျွန်တော်တို့ယဉ်ထင်းမှုဟာအမတမအရေးကြီးတယ်နော်ကျောင်းဒါကြောင့်မလို့လူတွေကတမရနဲ့ယဉ်ထင်းတယ်နာမည်ကြီးဆရာဆရာမတွေနဲ့ယဉ်ထင်းတယ်ရုပ်ရှင်မင်းသားမင်းသမီးတွေနဲ့ယဉ်ထင်းတယ်ပစံရှိတဲ့သူတွေနဲ့ယဉ်ထည်တယ်ဆိုလို့ရှိရင်ကိုယ့်အကောကုံယူတတ်ကြတယ်เนาะကျွန်တော်ကဘသူရဲ့တငယ်ချင်းကျွန်တော်ကဘသူနဲ့အရန်ယဉ်ထည်တာခင်ခဲ့တာဆိုရင်မပြောလို့ရှိပါတယ်ဘာလို့လဲဆိုလို့ရှိရင်ယဉ်ထည်မှုကိုလူတွေကတံပိုးထားကြတယ်အဲ့ဒီယဉ်ထည်မှုခြင်းအဖြစ်ဘလို့ကိုယ့်ကိုယ်ကိုကုံယူကြတယ်ဆိုရအောင်ကျွန်တော်တွေ့ရတယ်တချို့သူတွေဆိုလို့ရှိရင်ယဉ်ထည်မယဉ်ထည်ပေမဲ့တပ်ပုံတွေရိုက်ပြီးမှတော့ကျွန်တော် Facebook ပေါ်တွေတင်တယ်အမျိုးမျိုးကြွားတယ်ပေါ့နော်တကယ်တမ်းယဉ်ထည်လားဆိုမယဉ်ထည်ဘူးတော့ဒါပေမဲ့အမျိုးမျိုးတော့ရှိတာပေါ့ထိုနည်းသူစားပဲလောကမှာရှိတဲ့လူတွေကလူတွေနဲ့ယဉ်ထည်ခြင်းဟာအမတန်မှတန်ဖိုးထားကြတယ်အဲ့ဒီလောကမှာရှိတဲ့လူတွေထက်တောင်မှအဲ့လောက်ယဉ်ထည်မှုကိုတန်ဖိုးထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဖယားသခင်ရဲ့ယဉ်ထည်မှုဟာပိုပြီးမှတန်ဖိုးကြီးတာဖြစ်တယ်အာမင်ဘာလို့လဲဆိုလို့ရှိရင်ဖယားရခင်ဟာတန့်ရှင်းတယ်ဖယားရခင်ဟာတကူကြီးတယ်ဖယားရှင်ဟာအရာအလုံးကိုဖန်ဆင်းတဲ့ဖယားတကားတို့ရဲ့ဖယားဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်တယ်ဟာလေလုယာအဲ့ဒီနဲ့ဖယားရခင်ရဲ့ယဉ်ကျေးမှုဟာပုံပြီးမှတန်ဖိုးကြီးတာဖြစ်တယ်အာမင်ကျောင်းကနဦးတို့ကဖယားနဲ့လူနဲ့ဟာအမတန်မှယဉ်ကျေးကြတယ်ဖယားနဲ့လူနဲ့ဟာတက်ရိုက်စကားပြောလို့ရတယ်မျက်နှာချင်းဆိုင်စကားပြောလို့ရတယ်တငယ်ချင်းလိုမျိုးပဲစကားပြောလို့ရတယ်ဒါပေမဲ့အာဒမ်နဲ့အေဝါဟာအပြစ်နှွန်ထဲမှာကျဆင်းသွားတဲ့အခါမှာအဲ့ဒီယဉ်နေမှုကပြတ်သွားတယ်။ဖယားနဲ့လူနဲ့မယဉ်နေနိုင်တော့ဖယားနဲ့လူနဲ့အရင်လိုမျိုးစကားအတူပြောလို့မရတော့ဘူး။အဲကြောင့်မို့ဓမ္မဟောင်းခက်မှာဆိုလို့ရှိရင်လေလူတွေကဖယားနဲ့ပြန်လဲယဉ်နေဖို့ရန်အတွက်အမျိုးမျိုးစူးစမ်းကြတယ်။ရစ်ကောင်တွေပူဇော်ကြတယ်။ဒါပေမဲ့ဖယားခင်နဲ့လူတိုင်းမယဉ်နေနိုင်ဘူးဖြစ်တယ်။ဘသူတွေနဲ့ပဲယဉ်နေလို့ရတယ်လဲဆိုလို့ရှိရင်ကျောင်းရစ်ပရောဟိတ်တွေပဲလဲယဉ်နေလို့ရတယ်။အဲ့ဒါတော့မှယစ်ဘရောဟိတ်တွေတော့မှတဲတော်ထဲမှာသွားတဲ့အခါမှာတန့်ရှင်းတဲ့ယစ်ဘရောဟိတ်ကပဲဖယားနဲ့စကားပြောလို့ရတယ်သူပူဇော်တဲ့ယစ်ကောင်တန့်ရှင်းမှပဲဖယားနဲ့စကားပြောလို့ရတယ်အဲ့ဒီယစ်ကောင်မတန့်ရှင်းဘူးအဲ့ဒီယစ်ကောင်ပူဇော်တဲ့ယစ်ကောင်ကအနာစာတွေရှိနေတယ်ဆိုလို့ရှိရင်အဲ့ဒီယစ်ဘရောဟိတ်ဟာလည်းတည်ရတာဖြစ်တယ်ဒါကြောင့်မို့လို့ဖယားနဲ့ယဉ်နေမှုကိုလူတွေကအသက်နဲ့ယဉ်ပြီးမှတွားတွေ့ရတာဖြစ်တယ်။ယစ်ဘရောဟိတ်ကသူ့အသက်ယဉ်ပြီးမှဖယားနဲ့စကားပြန်ပြောရတယ်။ဖယားနဲ့တွားပြီးမှယဉ်နေရတယ်။ဒါပေမဲ့ဒီလိုမျိုးဒီဇင်ဘာလမှာပဲယေရှုခရစ်တော်ဟာကျွန်တော်တို့လူသားတွေအတွက်ဖယားနဲ့ပြန်လဲတွေ့ဖို့ရန်ယစ်ဘရောဟိတ်တွေလိုမျိုးအသက်ယဉ်ဆရာမလို့တော့ဘဲနဲ့ပြန်လဲပြီးမှစကားပြောလို့ရဖို့ပြန်လဲပြီးမှယဉ်နေခွင့်ရဖို့ယေရှုလုံဆောင်ပေးတာဖြစ်တယ်။အာမင်ကျွန်တော်ကျမ်းစာတစ်ခုကိုဖတ်ချင်ပါတယ်ဟေဘရဲအခန်းကြီး30အပိုင်းငယ်19နဲ့20ကိုဖတ်ချင်ပါတယ်ထို့ကြောင့်ညီကိုတို့ယေရှု၏ကိုခန္ဓာတော်တည်ဟူသောကလကာအားဖြင့်ထိုသခင်ပင်စင်တော်မူသောအသက်လမ်းသစ်တွင်ငါတို့သည်တန့်ရှင်းရာဌာနသို့အသွေးတော်ကိုအမိပြု၍အစည်းသားမရှိဝင်ရသောအခွင့်ရှိသဖြင့်၎င်းဖယားသခင်၏အိမ်တော်ကိုအုပ်စိုးသောယစ်ဘရောဟိတ်မင်းရှိသဖြင့်၎င်းငါတို့သည်တစ္ဆာနှင့်ပြည့်စုံသောသဘောရှိ၍ဝိစီကိစ္စနှင့်ကင်းသောယုံကြည်ခြင်း၌တည်လျက်စိတ်နှလုံးကိုတန်ဝေကတရားနှင့်လွတ်အောင်ဖြန်းခြင်းကိုယ်ကာယကိုလည်းကြည်သာရေဖြင့်ဆေးကြောခြင်းရှိပြီးမှအထံတော်သို့ဝင်
ชิงกัจจกุมอาฮาเลลูยาแต่ฉันเองทุกคนเราพิจารณาจำลูพิจารณาการจิตวิบัติสิเอเมนที่มาไปร่าเลยสุลุชินยิสุคริสต์โดยเอตีขันชินยิสุคริสต์โดยเอดีกันเนี่ยตัวอาพิจโนรุฮาบาพิจารณาสุลุชินพยายามที่เนี่ยจะเลยยินดีมุยาเลยสุริยาจงตุยาเลยยิสุคริสต์โดฮาลาวาการัยมาตีขันเนี่ยข้ามาบาพิจารณาสุลุชินเบิกมาโดเรมาชีเรกลักันเนชังกวยตัวเลยပြောချင်တဲ့အရာကပါလဲဆိုလို့ရှိရင်ဖျားနဲ့လူနဲ့ဟာအရင်တုန်းကလိုမျိုးတဲတော်တုန်းကလိုမျိုးရစ်ပရောဟိတ်တွေကလူနဲ့ဖျားနဲ့တွေ့ဖွဲ့ရတဲ့ကလကကာထားရဒါပေမဲ့ယေရှုခရစ်အသေးခံတဲ့ခံမှာတော့အဲ့ဒီကလကကြီးဟာမလို့တော့ဘာလို့လဲဆိုလို့ရှိရင်အဲ့ဒီကလကအစားယေရှုခရစ်ရဲ့အိုခန္ဓာဟာကျွန်တော်တို့အတွက်ကလကဖြစ်ပြီးမှအဲ့ဒီကလကနဲ့ချမ်းကွဲသွားပြီဟာလေလုယာဒါကြောင့်မလို့ကျွန်တော်တို့ဖျားခင်တဲ့တိုက်ရိုက်စကားပြောလို့ရသွားပြီအရင်တုန်းကဖျားနဲ့စကားပြောဖို့ဖျားနဲ့ယဉ်ကျေးဖို့ဖျားနဲ့ပြန်တွေ့ဖို့ရန်အတွက်လူရဲ့အသက်ရှင်ရတယ်เนาะခုနကျွန်တော်ပြောသလိုမျိုးပဲယစ်ဘရဟိရဲ့အသက်เนาะယဉ်ပြီးမှသွားတွေ့ရတယ်ဒါပေမဲ့ယေရှုခရစ်လှုပ်ဆောင်ပေးခြင်းအဖြစ်ယေရှုခရစ်အသေးခံခြင်းအဖြစ်ကျွန်တော်တို့ဟာအသက်ရှင်ဆရာမလို့တော့ပဲねယေရှုကအသက်ရှင်ပြီးသွားပြီဖြစ်တယ်ဟာလေလုယာကျွန်တော်တို့အသက်ရှင်မဲ့စားယေရှုခရစ်ဟာကျွန်တော်တို့အတွက်အသက်ရှင်ပြီးသွားပြီအာမင်အာမင်ဒါကြောင့်မလို့ကျွန်တော်တို့ဖခင်နဲ့တည့်ရဲ့စကားပြောလို့ရတဲ့သူတွေဖြစ်တယ်။အာမင်ဟာလေလုယာဒီဒီဇင်ဘာကာလမှာလေအဲ့ဒီယေရှုခရစ်လှုပ်ဆောင်ပေးတဲ့အရာကိုတယောက်ချင်းစီတိုင်းမှာရကြပါစေ။အာမင်ဒါဟာမဟာအခွင့်ကြီးဖြစ်တယ်။ဘလောက်ကြီးမြတ်တဲ့အခွင့်ကြီးလဲဘလောက်ကြီးမြတ်တဲ့အခွင့်ထူးလဲကျွန်တော်တို့အတွက်။အာမင်လောကမှာတော့မှလူတွေနဲ့ယဉ်နေဖို့အမျိုးမျိုးစူးစမ်းကြတာအဲ့ဒီထက်ကြီးမြတ်လူတွေကိုတော့မှဖန်ဆင်းတဲ့ဘုရားသခင်နဲ့ယဉ်နေဖို့ကကျွန်တော်တို့စူးစမ်းဆက်ဖို့ပဲလေယေရှုရဲ့လှုပ်ဆောင်ခြင်းဖြင့်ကျွန်တော်တို့ဟာပြန်လဲယဉ်နေခွင့်ရပြီဖြစ်တယ်အာမင်တခါတလေမှကျွန်တော်တို့ကဘုရားသခင်နဲ့ယဉ်နေခြင်းထက်ဘုရားခင်ရဲ့ကောင်းခြင်းမင်္ဂလာကိုပို့လို့ခြင်းကြတယ်တော့ဆုတောင်းနေဆိုလို့ရှိရင်တော့ကျမ်းမာဖို့ချမ်းသာဖို့အောင်မြင်ဖို့ကောင်းစားဖို့တော့ကျောင်းအဲ့ဒါတွေပဲကျောင်းကဆုတောင်းတယ်ဖခင်နဲ့ယဉ်ကျေးဖို့ဆုတောင်းတဲ့သူအင်မတန်မှနည်းတယ်ကျမ်းစာထဲမှာမောရှိကဖခင်ကမောရှိကိုခန္ဓာပြီးပို့ပေးတဲ့ခါမှာလမ်းတစ်ဝက်မှာတိတိလလူမျိုးတွေဟာကောင်းအယံမာတယ်တော့ကျောင်းမလို့ဖခင်ကသူတို့ကိုဆက်မပို့တော့ပဲနဲ့ဘာနဲ့ပို့ချင်လဲဆိုလို့ရှိရင်ကောင်းကင်တမန်တွေစေလွတ်ပြီးမှခန္ဓာပြီးကိုအရောက်ပို့ပေးခြင်းတယ်အဲကြောင့်လို့ဘုရားခင်ကမောရှိကိုပြောတယ်ငါကိုယ်တိုင်မလိုက်တော့ဘူးဒါပေမဲ့ကောင်းကင်တမန်တွေစေလွတ်ပေးမယ်အဲ့ဒီကောင်းကင်တမန်တွေကနေလို့ကိုယ်ကွယ်ကပေးမယ်စစ်တိုက်ပေးမယ်ခန္ဓာပြုကိုအရောက်ပို့ပေးမယ်လို့ပြောတဲ့အခါမောရှိကဗာပြန်ပြောတယ်လဲဆိုလို့ရှင်ကိုတော့ကိုယ်တိုင်မပါဘူးဆိုလို့ရှင်ဒီနေရာကနေကျွန်တော်တဆက်မတော့မရွေးနိုင်ဘူးလေအဲ့ဒီနေရာကိုမသွားချင်ဘူးဒီကနေ့မောရှိကခန္ဓာပြုဘုရားပေးမဲ့ကောင်းခြင်းမင်္ဂလာတွေထက်ဖျားခင်တဲ့အတူရှိခြင်းဖျားနဲ့ယဉ်ဒီမှုဖျားနဲ့အတူတွားတဲ့အတ္တကိုပို့ပြီးမှလူချင်တာဖြစ်တယ်ဟာလေလုယာကျောင်းလေမောရှိလိုမျိုးအတ္တရှိဖို့ရတော်လို့ရတယ်တခါတလေမှာကျွန်တော်ကပါလဲဖျားနဲ့မယဉ်ရင်လည်းရပါတယ်ဖျားခင်ကစောင့်ရှောက်ပေးရင်ရပြီဖျားခင်ကကောင်းခြင်းမင်္ဂလာပေးရပြီအလုပ်အဆင်ပြေခိုင်းရင်ရပြီမိသားစုချမ်းသာခိုင်းရပြီအဲ့လောက်ပဲကျွန်တော်တို့ကမျှော်လင့်ကြတယ်ဒီနေ့ဖျားခင်ကျွန်တော်တို့စီကနေပြန်လို့ချင်တာကျွန်တော်တို့လည်းပြန်လဲယဉ်နေမှုကိုအမတမ်းမတော်လိုချင်တဲ့ဖရာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်မလို့မောရှိဟာဖရာခင်ကသူ့ကိုနှုတ်ဆက်တဲ့အခါတော့မှဘယ်လိုမျိုးနှုတ်ဆက်လဲလို့ကျမ်းစာထဲမှာဖော်ပြလိုက်လို့ဆိုလို့ရှိရင်အဆွေခင်ပွင့်ကဲ့သို့နှုတ်ဆက်တယ်တဲ့။ကျမ်းစာထဲမှာမောရှိကိုဖရာကပြောထားတယ်။ငါမျက်နာကိုမတွေ့ရဘူးတဲ့။တွေ့ရတဲ့သူမှတွေ့ရတဲ့သူတော်မှာတယောက်မှအသက်မရှင်နိုင်ဘူးတဲ့။ဘာလို့လဲဆိုလို့ရှိရင်ဖျားခင်ဟာတန့်ရှင်းတဲ့ဘုံကြီးတဲ့အတွက်ကြောင့်မလို့မတန့်ရှင်းတဲ့အပြစ်သားအပြစ်ရှိတဲ့လူတွေနဲ့တွေ့လို့မရဘူး။တွေ့တဲ့လူတိုင်းကတည်တယ်။ဒါပေမဲ့မိုးရှင်နဲ့တော့ဖျားနဲ့ဟာအဆွေခင်ပွင့်ကဲ့သို့ယဉ်နေတယ်တဲ့။ဒါကြောင့်မလို့မိုးရှင်ကိုဖျားခင်ကတည်တော့မတည်ခိုင်းမဲနဲ့အရှင်လက်လက်ကြီးကောင်းကင်ခေါ်သွားတာဖြစ်တယ်။ဘာလို့လဲဆိုလို့ရှိရင်ဖျားခင်နဲ့မိုးရှင်ရဲ့ယဉ်နေမှုဟာတငယ်ချင်းတို့မျိုးယဉ်နေကြတာဖြစ်တယ်။အာမင်အာမင်ဟာလေလုယာဒီကနေ့ကျွန်တော်တို့ဖျားခင်တဲ့အရင်နေခြင်းနဲ့ဆိုလို့ရှင်ဖျားခင်တဲ့ယဉ်နေခြင်းနဲ့တို့တယောက်ချင်းစီတိုင်းကိုဖျားခင်ကယဉ်နေအတွေ့ခံတဲ့ဖျားဖြစ်တယ်အာမင်
เห็นไหมถ้าจำลูกจำดีดีสิมากาลามันแต่ช้าโตกองจีเมงกลาเลยลูเชนดาแท้แต่ช้าโตอายาเลยพยาสีตองดาแท้พยาลักเห็นเนี่ยเป็นเลยยินดีมุกจุลตองยาวพยาเห็นเนี่ยเป็นเลยด้วยเช่นเดียวพยาเขียวสุดตองยาวฮาเลลูยาเห็นไหมดังนั้นยิ่งชุกเรื่องอาภิจนโลหะพยาเห็นเนี่ยเป็นเลยยินดีในตัวเองเพียร์เป็นเลยยินดีคุยยาในตัวเองที่เอเยคูเชมาเบเนียมาเบชินีบาเซบาอัลลูเบลูเนบาเซบัลลาวเบมาเก้าเนตุพิเนบาเซพยาคิงกาดิกเนตุยเชนเนตุเดียวเชนสีไรโมตุยขันเนพยาพิเนจโนรุเดียวเชนสีไรโมตุยเชนเนพยาพิเนอีเมนนะจอมรู้จโนรุดีสิสมากาลามาเยชูยูซองกาพิเนพยาเนเปียนเนยินนิมุโกเดียวเชนสีไรเปียนเนยินนิจาบาเซโลเดียวเชนสีไรโมกองจีเปบาเรอัลลูโกจีสุเดมบาเร